ံဖန်းသူများ၏တဘာဝပုံမြင်များဓာတ်ပုံပြပွဲကိုမေလ6ရက်နေ့မှာစတင်ပြသမှာဖြစ်ပါတယ်။ဒီဓာတ်ပုံပြပွဲကိုတော့ရန်ကုန်မြို့ဗိုလ်ချုပ်ပန်းခြံမှာရှိတဲ့ Utopia Tower မှာ6ရက်ကြာပြသသွားမှာဖြစ်ပါတယ်။ဓာတ်ပုံပြပွဲနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုရန်ကုန်မြို့ကြောက်တရားမြို့နယ်မှာရှိတဲ့ Mary Brown မှာ April 28ရက်နေ့ကကျင်းပခဲ့ပါတယ်။ပြပွဲကိုတက်ဆိုင်ရာအသက်မွေးဝမ်းကြောင်းနဲ့စင်ကာပူကိုသွားရောက်အလုပ်လုပ်ကိုင်နေကြတဲ့မြန်မာလူမျိုး9ဦးနဲ့လက်ရှိမြန်မာနိုင်ငံကဓာတ်ပုံဆရာ2ဦးတို့ပူးပေါင်းပြသမဲ့ပွဲဖြစ်ပါတယ်။ဒီပြပွဲကနေရရှိတဲ့ဓာတ်ပုံရောင်းရငွေတွေကိုမြန်မာနိုင်ငံကလိုအပ်တဲ့နေရာတွေမှာလှူဒါန်းသွားမှာဖြစ်တဲ့အကြောင်းဓာတ်ပုံဆရာမထွန်တော်တီကအခုလိုပြောပါတယ်။ဒီပွဲလေးကဟိုက immigration address တို့ဆိုပြီးတော့အမားတို့ကပုံဖန်းသူများရဲ့သဘာဝပုံမြင်ဆိုပြီးတော့နာမည်လေးပေးထားပါဗျာ။ဒီပွဲလေးကဘယ်လိုဖြစ်လာလဲဆိုတော့အမဒီပွဲနဲ့ဆိုလို့ရှိရင်အမဓာတ်ပုံပြပွဲကြီးလောက်တာ6ကြိမ်မြောက်ဖြစ်သွားပြီပေါ့နော်။အရင်တော့ဆက်ဆက်ချင်းလောက်တာကကြတော့ရေပြီးဒုက္ခရောက်နေလူတွေလှူဖို့အတွက်တငယ်ချင်းတွေပေါင်းပြီးကိုဓာတ်ပုံတွေထုတ်ရောင်းပြီးတော့လှူကြတယ်။အဲ့လိုမျိုးနဲ့လှုပ်လာတာဟိုပြီးခဲ့တဲ့အချိန်မှာ flight to the new world ဆိုပြီးတော့အမတငယ်ချင်း17ယောက်နဲ့လှုပ်ခဲ့တယ်။အဲ့ပြပွဲလေးပြကမှာဒီစင်ကူအခုဒီပွဲမှာစင်ကူကတငယ်ချင်းဟိုမှာသွားပြီးအလုံးလုံးနေတဲ့တငယ်ချင်း9ယောက်ပါတယ်ပေါ့သူတို့ကသူတို့ရိုက်ထားတဲ့ဓာတ်ပုံလေးလည်းပြပွဲလုပ်ချင်ပါတယ်ပေါ့နော်အဲ့လိုမျိုးဆိုတော့လှုပ်ပေးပါဆိုတာနဲ့သူတို့ရဲ့ပုံလေးတွေကြီးလိုက်တော့လေအမှုပညာရတာအများကြီးပါတဲ့အတွက်အမလှုပ်ပေးဖြစ်လာပါပါနော်ဒီပွဲလေးသူတို့အမမှလည်းအမကြတော့ဟိုကင်းတောင်ပေါ်အတွက်အခုကြောင်းဖွင့်တဲ့အချိန်မှာပညာရေးရံမွေပေါ့နော်သူတို့သွားလှုပ်ဖို့ရှိတယ်အဲ့ဒါကြတော့ကင်းပြည်နယ်တန်တောင်ရဲ့ဟိုဘက်မှာဝေးတဲ့နေရာပေါ့နော်ကာလန်နဲ့ဆိုမိုင်30လောက်ဝေးတယ်အဲ့ဒီကြောင်ကြနေတဲ့အဲ့ဒီကင်းတောင်ပေါ်မှာအမကသွားလှူပွားရှိတယ်အမချင်မှလည်းဖန်ရှိရပေါ့ဒါပေမဲ့ဒီဆရာတွေကလည်းသူတို့ဘာသူတို့အရင်တုန်းကရေဘေးရဆပြီးလှူထားတဲ့အဖွဲ့အစည်းရှိတယ်အဲ့တော့သူတို့ကိုအမကစိတ်ကြိုက်လှူခွင့်ပေးထားပါတယ်အမအနေနဲ့ကလည်းတည်တံ့လှူပွားရှိပါတယ်အဲ့လိုပေါ့ရေချားတဲ့နေရာတွေနောက်ပြီးအဲ့လိုပညာရေးပေါ့အဓိကတော့ပညာရေးကလေးတွေအတွက်ပညာရေးအတွက်လှူဖို့ရှိပါတယ်ဓာတ်ပုံပြပွဲမှာတောတောင်ရေမြေတဘာဝအနှံ့တွေကိုရိုက်ကူးထားတဲ့ရှုခင်းပုံတွေအပြင်အနုပညာရတ္တပါတဲ့ဓာတ်ပုံတွေကိုပါစုံစုံလင်းလင်းတွေ့ရှိရမှာဖြစ်ပါတယ်။ပြပွဲမှာပြသဖို့ဓာတ်ပုံ150ခန့်စုစည်းရရှိနေပြီဖြစ်ပြီးဓာတ်ပုံတွေရဲ့ဈေးနှုန်းကိုတော့ 7,000 ကနေ 13,000 အထိတက်မှတ်သွားမှာဖြစ်တယ်လို့သိရပါတယ်။